အဲ့တော့သူတို့သူများတွေသူများတွေနည်းနည်းဝေဖန်ပြောဆိုနေတယ်လို့ပြောမင်း online တက်မတော်ကြီးမဖြစ်သွားဘူးလေလို့လေအခုလုံနေတဲ့ပုံစံကတော့ဖြစ်နေတာလေဟုတ်တယ်ကိုအတော့မကြတာကိုဒီခုဆုံးရှုံးမှုတွေပျက်စီးမှုတွေเนาะတော်တော်များများမအောင်မြင်မှုတွေကကိုကိုတိုင်းမှာလည်းအများကြီးမှုတည်တယ်ဦးမင်း online အဓိကပြဿနာအရှိဆုံးနဲ့အဓိကဘာလို့မဆိုလို့ရှိရင်တာဝန်အရှိဆုံးပုံကသူဆိုတော့မေ့နေမှုမလို့အဲမမေ့နေကိုလိုတယ်ပေါ့ဗျာနော်သူမေ့နေလားဖြစ်နေအဲ့တော့ကြံတဲ့သူတွေကိုဖြုတ်ထုတ်ရှင်းလုံနိုင်လို့ရှိရင်သူ့ကိုယ်သူလဲဂရိကကဝတ်ကလေးတွေနဲ့ဘယ်လိုဟောမလဲဂရိကကဝတ်လေးတွေနဲ့သူ့ကိုယ်သူလဲတာဝန်ယူဖို့မမေ့ပါနဲ့လို့ပြောချင်တယ် Hi အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာအခုကျွန်တော်တင်ဆက်ပေးချင်တာကတော့ဒီရွှေနဲ့ဒေါ်လာဈေးကရက်တွေပဲဖြစ်ပါတယ်နော်အဲ့တော့ဒီရွှေနဲ့ဒေါ်လာဈေးကိုကျော်စိုးဦးကဘယ်လိုပြောထားလဲဆိုတော့ဗီဒီယိုဖိုင်လေးရဲ့ရှေ့မှာဒီနေ့ရဲ့အခြေအနေပေါ့နော်ဒီနေ့ငွေဈေးအခြေအနေတွေရွှေဈေးအခြေအနေလေးတွေကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးပေါ့နော်ဒီနေ့မှာဒေါ်လာကို9000ကျပ်850ဘတ်ကိုမြန်မာငွေတသိန်းမလေးတရင်းဂစ်ကို1000ကျပ်အခောက်ရွှေတစ်ကျပ်သားကို360အထိဈေးပေါက်ခဲ့တယ်ပေါ့နော်ဒါပေမဲ့ညနေပိုင်းမှာတော့အနည်းငယ်ပြန်ကျသွားတယ်လို့ပြောပါတယ်နော်အဲ့တော့တော်တော်ကြီးကိုများနေပါတယ်နော်ဒီမှာဒေါ်လာကို9000ကျပ်ဆိုနေတဲ့ဈေးမဟုတ်ပါဘူးနော်အဲ့တော့အဲ့ဒီအကြောင်းအရာကိုတင်ဆက်ထားရပါတော့ခစ်တစ်ကဗီဒီယိုအတိုလေးကိုတစ်ချက်လောက်ကြည့်လိုက်အောင်နော်ပြည်တွင်းစီးပွားရေးဈေးကွက်မှာရွှေနဲ့ဒေါ်လာဈေးကွက်နှစ်ခုလုံးရက်ဆိုင်နေပြီဒီကနေ့မနက်ပိုင်းမှာပဲအခောက်ရွှေတစ်ကျပ်သားကို58,800ခွဲအထိဈေးနှုန်းရောက်ရှိသွားပြီလို့စောက်ဖွင့်ကြရ58,000ငွေလဲလက်ကြီးတိုင်တချို့ကရန်ကုန်ခစ်တစ်ကိုပြောပါတယ်ဒီကနေ့မေလ30ရက်နေ့မနက်ပိုင်းမှာပဲဒေါ်လာဈေးစောက်ဖွင့်ကြတဲ့ကဒေါ်လာကိုမြန်မာကျပ်ငွေ4,930နဲ့5,010အကြမ်းမှာရှိနေ5,010ထိနော်ဈေးကွက်ရက်ဆိုင်နေသလိုပေါ်ပေါ်ထင်ထင်နဲ့ဘသူမှမရောက်ရကြတော့ဘူးလို့နိုင်ငံငွေလဲလက်ကြီးတိုင်တူကပြောထားပါတယ်အလားတူတစ်ဖက်ကရွှေဈေးနှုန်းမှာလဲဒီကနေ့မနက်ပိုင်းဈေးစပွင့်တဲ့အချိန်မှာပဲတစ်ကျပ်သားကို58,400နဲ့စပွင့်တာဖြစ်ပြီးမွန်းတဲ့ချိန်မှာတော့တစ်ကျပ်သားကိုငွေကျပ် 58,800 အထိဈေးနှုန်းမြင့်တက်သွားတဲ့အတွက်ရွှေဒုံရောင်းချတဲ့သူတွေအနေနဲ့အယောင်ဝယ်တွေရပ်ထားကြသလိုစကောင်စီရဲ့ဖန်စီခံရမှာကိုလည်းစိုးရိမ်နေကြရတယ်လို့ရွှေကုန်တဲ့တူကပြောထားပါလိမ့်ခင်ဗျကဲဒါကတော့ခေတ္တကတင်ဆက်ထားတဲ့ရွှေနဲ့ဒေါ်လာဈေးကွက်အခြေအနေလေးပဲဖြစ်ပါရဲ့နော်အဲ့တော့တော်တော်ကြီးကိုအခြေအနေစိုးနေပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ကျော်စိုးကဘယ်လိုမျိုးပြောထားလဲဆိုတော့တစ်ချက်လောက်တော့ကြည့်လိုက်အောင်နော်ပါပါခင်ဗျာကျွန်တော်ကျော်စိုးပါ People Media ဖြစ်ပါတယ်ခင်ဗျာဒီကနေ့မေလာ30ရက်နေ့ထူးခြားတဲ့သတင်းချက်ကိုအကောင့်တို့ပြင်ပြပေးမှာဖြစ်ပါတယ်ဟောဒီနေ့ကတော့ကျွန်တော်တို့အခြားသတင်းတွေတော့ကျွန်တော်မတင်ပြတော့ဘူးဒီကနေ့ညနေပိုင်းမှာရွှေဈေးကအခောက်ရွှေတစ်ချက်သားကို58,200ကနေပြီးတော့58,500ကျားမှာကျွန်တော်ပြေးနေပါတယ်အဲ့တော့ဈေးကတော့ကျွန်တော်တို့58,000မှာထားပါတော့ဗျာ58,000အပေါ်ပေါ့58,000နဲ့59,000ကျားမှာဒီနေ့ညနေရွှေဈေးကြီးအဲ့လောက်ပေါက်အဲ့တော့ရွှေဈေးကြီးကတော်တော်လေးတော့ကြောက်စရာကောင်းတယ်ဗျာကြောက်စရာကောင်းလို့ဆိုတာကျွန်တော်တို့အစိုးရဝန်ထမ်းတွေစောင်းနေတွေကြက်တဲမယ်ကြက်တဲလာတယ်ပေါ့ဗျာပြီးရင်ကျွန်တော်ပုတ်လောက်ဝန်ထမ်းတွေစောင်းနေတွေကြက်တဲလာတယ်ပြန်အကျွန်တော်အခြားသောပြီးပြီးပြောလိုက်ပါနော်ကာယအလုပ်သမားတွေပေါ့ကြောက်ထမ်းတဲ့သူတွေတဲထမ်းတဲ့သူတွေနေစားအလုပ်သမားတွေခေါ်တာပေါ့အဲ့တော့သူတို့လည်းစားဝတ်နေရတော်တော်လေးကျက်ပြီလက်ရှိကျွန်တော်တို့ဈေးကွက်ထဲမှာဆိုကျက်ဦးအသေးတစ်လုံးကရန်ကုန်နေပြီးတော့ဈေးကွက်ပေါ့ကျက်ဦးအသေးတစ်လုံးက250အကြီးကကျွန်တော်တို့300-350အဲ့တော့အဲ့ဒီပက်လေဖြစ်နေပြီကျက်ဦးတစ်လုံးတော့မှအဲ့လောက်ဈေးဖြစ်နေတယ်အဲ့ခုနကနော်ကျော်မြင့်မြတ်အောက်ခြေလူတန်းစားရည်နဲ့မဆိုင်ပါဘူးနော်ပြည်သူနဲ့မဆိုင်ပါဘူးလို့ပြောထားတာပေါ့နော်အခုကျော်စိုးကပြောပြပြီပေါ့နော်ဈေးတွေကကျွန်တော်အကုန်လုံးဈေးတွေတိုက်နေပြီအကြောင်းမှာဆိုကျွန်တော်တို့ကစွန်းရ6ပဲပါတဲ့တစည်းကို900လို့600လို့800လို့ဖြစ်နေပြီဈေးတွေကတော့ကျွန်တော်တော်တော်လေးကိုကျွန်တော်တို့တော်တော်လေးကြီးမြင့်နေပြီဒါတွေကအခြေခံစားတော့ကုန်တော့ပါပဲထို့တူပါပဲကျွန်တော်တို့ဆန်ဆိုလဲဆန်ကျန်းဆိုလဲကျွန်တော်တို့တသိန်းအထက်ကိုရောက်နေပြီဒါလည်းရှိဖြစ်နေတဲ့ပုံကတိရှိတရားအော်ကျွန်တော်တို့ဒီကနေ့ဒါနေတိုင်းနေတယ်ပေါ့ကျွန်တော်ရွှေဈေးနဲ့ပတ်သက်ပြီးကြည့်ရတဲ့ခါမှာရွှေဈေးကိုဘယ်ရောက်ဖွင့်နေလဲလို့ကျွန်တော်မသိဘူးနော်ကျွန်တော်သိတာတော့ဒီခစ်တက်ကတော့ကျွန်တော်မြန်မာနိုင်ငံရွှေဈေးကိုဒီတိုင်းဖွင့်တယ်ခစ်တက်ကတော့ဒီနေ့ခစ်တက်ကမနက်ခင်းဆိုကျွန်တော်သတင်းဆွဲတင်လိုက်ပြီဒီနေ့58သိန်းပေါက်တယ်ဈေးကွက်ထဲမှာအဲ့ဒီဈေးနဲ့အယောင်းဝင်ဖြစ်တယ်ခစ်တက်က59သိန်းနဲ့ပေါက်တယ်ဆိုရင်အဲ့ဒီနေ့မှာဈေးကွက်ထဲမှာအဲ့ဒီဈေးနဲ့အယောင်းဝင်ဖြစ်တယ်ခစ်တက်ကြောင့်လို့ပြစ်တင်ချင်တော့နော်အတော်လေးတော့ပြဿနာကိုကြီးကြီးပြားအဲခစ်တက်ကပဲရွှေဈေးဖွင့်တယ်လို့ဖြစ်နေတယ်ဗျာကြည့်လိုက်ပါကျွန်တော်ခစ်တက်ဖွင့်တဲ့ဈေးနဲ့အောက်ရှိမှာဖြစ်တဲ့ဈေးနဲ့အတူတူပဲသိပ်မကွာအခုကကျွန်တော်ခစ်တက်ကတင်းတဲ့ဈေးနှုန်းကိုအောက်ကလူတွေကကြည့်ရောင်းဝယ်လုပ်နေလာတော့ကျွန်တော်တို့မေးရမလို့ဖြစ်နေပြီ
啊，八月今天咯，今天就水水阿老，阿只石顶叫我，阿只石顶呢，阿只固定加嘛，是的。水水啊，不老要来个，就那阿皮阿得老要来，就那阿皮阿那是超市我边，超市做，就那阿皮阿得我要到，就那阿皮阿得我水水阿要你。今天嘛，就那阿婆嘞，就那阿婆阿得没要不了刘老我边。จนอ้อยผู้อัตตายาวไปสุดนะตัวลีโร่จันรู้มันรวยกว่าลีจันอ้อยอภิเษกตะกุลยาวไว้จันอ้อยพี่ยาวและชีอัตตาชาวเสือสุดจันอ้อยผู้ผู้ส่วนเองจันรู้กู้เสือเชื่อเสือจะกู้เสือผมไอ้เป็นเลยยาวเลยเป็นเลยยาวเลยช่วยเสียยาขมูอาจันรู้ตัวลีโร่ดูเนี่ยเดี๋ยวนี้จีบอะไรกันแล้วบ่มาเรื่อยๆสับปีรอมานี่เนาะยาวมาไปเนาะจริงๆเนี่ยปัตตาปีรอได้แต่งงานวันนี้ปีรอบลูบุรีปีดูทวดเชี่ยมเลยเราจะรู้มันตีกว่าเปล่าจะรู้ว่าที่มีนี่ตาปูบ้านเบาเหมือนชาวต้นสายหูจีทานาเลยกูและชีช่วยจีเรียเชี่ยงเนี่ยมีแต่ในเด็กกีซ่าตัวลาจีเรียเชี่ยงเนี่ยมีแต่ในเด็กกีซ่าเนี่ยปัตตาบีโอปีดูรู้รู้บ้านเมียเชี่ยมยาเชี่ยมยาบุชิมเราจะรู้มีรู้มีท่าไว้แต่เรื่องอะไรทบยาปีจีรู้อยู่จนแต่เรื่องต้นสายหูจีทานามีคนเนี่ยมีท่าไว้เลยตัวอะไรไปจนเราที่มีนี่ยันในแต่เรื่องใหญ่เชี่ยงกว่าเปล่าในนายไม่ได้เนี่ยเสียทีรอเปลี่ยนเลยพี่เราพิจารณาไม่ช่วยกูเปล่าทีนี้ช่วยที่อะไรจันโอพี่อัตตะกูยาวไปจันโอพี่อัตตะกูยาวดอกมั้งเนี่ยในลิเวอร์ลูร์เลยจันโอพี่จันโอพี่พี่จันโอพูจันโอพูอัตตะกูไม่ยาวกูลูร์ลาวะไม่ยาวกูลูร์เลยไอ้ชิมาจันโอรู้ช้าตัวไม่รู้บอสเอ็มไอยาวมั้งเนาะบอสเอ็มไอยาวมั้งไอ้บอสมันนี่จังดีเราดีเพี้ยนนะตัวจันโอรู้ที่เนเซตีตาลีช้าตัวเนี่ยอะไรมาตาวันท่าสองนี่ไงนายงานวันนี้สูเลยไปดีกงซินูดังตัวเล็กลูเล็กแค่ไหนไปเอาชุดตัวเนี่ยอะไรวะพี่ยังกูแมนลีมาลุยยังกูแมนลีปะกูยาวได้มาลุยจะเนี่ยนี่อะไรมาชีเร่ไหนงั้นวันนี้อาลงกาตัวมาจันรู้อปูลาซาขังอาวุธส่วนอะไรไม่ชิวอย่างไม่ชิวแล้วก็มาตัวยาเร่ลาซาวุ้นเนี่ยตัวลิโก้เข้าเข้าจะเดรีจงด้วยเนี่ยแล้ววันนี้นี่เปียวหูรู้เลยกันแต่ไม่ได้พี่ตัวเดาบุญวันนี้นี่เปียวหูรู้เลยไหนงั้นวันนี้น่ารีเปียวเปียวหูรู้เลยไปจันรู้ซินจีพงหมดซินจีพงบัวริมาเช่นตันนี่อะไรตันนี่อะไรจันรู้จอมวยรีดูแลด้านซ้ายรีเปียวไอ้ไอ้ลูกชิ้นนี้ยาวมาตาเลยจะโดนได้เบียร์โดนลิปโยจากเขาเนี่ยเบียร์สิจริงล้อไม่ห่าตีไว้เนาะมาลูกชิ้นเอาแล้วกูรู้ช่วยดีอะโดนลิปกับมากับมาเพี้ยนไปแล้วดอลลาร์ซีสูบไปจะโดนรู้ว่าซีอามันเหวี่ยงดอลลาร์ซีสูบเลยแล้วโดนลิปรู้จะโดนรู้โดนลิปเจ้าผู้กองเลยเนี่ยไอ้ที่เขาจะโดนดอลลาร์เราขนาดอะไรปะอารมณ์น่าอะไรเลยอารมณ์เราเฉยเนี่ยวะอารมณ์น่าอะไรเลยช่วยดีวะช่วยดีอะเราอาจจะเช็ดเองเนี่ยอาจจะกูเต็งจ้าวยาวอาจจะกูเต็งจ้าวยาวเลยแล้วปาลิชับเพียงเลยเราจะรู้ไม่ได้ทีนี้มาสู้กับลูกแก่ตัวเมลีสเราจะรู้ไม่ได้ที่จาระก็รอที่ชินีมาช่วยเสียเราขมยารุพี่อัตตะจันรุพี่อัตตะน้าเอายาวหนึ่งขมยารุอภูริอัตตะกูไม่ยาวหุ่นรู้เลยจันรุอภูริอัตตะกูไม่ยาวหุ่นรู้เลยยาวหุ่นรู้เลยผมปิดดูรู้จอมวยลูดันซาเลยจอมวยลูดันซาเลยสาวนี่จะเด็กผู้หญิงใส่เนี่ยกงสินุนี่ตัดลาเลยชาเลยลาซานี่มันมีอาตาร์เราไม่มีอาตาร์เราตัวลีกูจันรุตัวลีกูชินีสู้เราปิดดูรู้แกเนาะอะไรนี่เว้ยนี่เนาะเปียวเลยบ้านเลยนามินามินที่แทบเปียวเลยอ่ะดูยังนี่เองวันยี่พี่เชียร์ตัวลิโก้ชินีสู้เลยชินีในจงด้วยเนี่ยเรายังกูมาเนี่ยลุตีบ้าเลยยังกูมาเนี่ยลุยมันก็ส่วนใหญ่จะซีบ้ากูส่วนใหญ่เป็นนี่อาบินเอาไปเลยอาบินเอาไปเราคนเนี่ยเราเนี่ยเวสานี่อ่ะตัวมาสุดตัวเปียวมาอะไรมาบุเนาะอะไรเยอะหาดิวไก่ตัวเด็ดลุยลุยตัวได้เปียวมาเนาะกูอะไรจะมาเปียวเยอะบุเนาะคนเนี่ยเราเนี่ยเวสานี่อ่ะเราเจ้าสีเปียวสีด่าจะร้องชิงกันสาวตัวกูมาชาวต้นจันทร์ชาวต้นคนนี้ชิบาดีทีนี้มาถูกในลิขานาเนี่ยก็ชาวต้นสิเอาชาวต้นสิเนี่ยปัตตานีนั่งเงินว่าตัวลิโก้ที่ชกกันนานเลยด้วยเทนี่ชกกันนานเลยด้วยชาวต้นสิเราจันทร์มีแต่ลำมือชิวเอาชาวต้นสิว่าจันทร์ถ้าบีแต่ลำมือสุนเอาปุ๊บวิโรจันทร์ก็มองก็มาตัวจีดไว้กันชิเนียร์ตัวสูงเราได้สิในทายาจันทร์กงซีนุ่งเนี่ยเราเลยมองเจ้าบุญมาเลยว่าจันทร์จันทร์ที่บันเดลี่อันนี้วิโรจันทร์สกายช่วยบุรุษก็จะว่าจีช่วยพวกเราโจวาไปแล้วมากี่ดีกี่ดีกี่ดีมีอะไรไหมกี่ดีกี่ดีมีอะไรไหมปีอะไรมีอะไรไหมโทษดูไปจนรู้ล่าชัวร์นี่พี่ว่ามูซาไปทว่าจีไรกี่ดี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 มีอะไรไหมปีนี้จนรู้พันอันนี่พี่ว่าเราเรียกตัวจีไรกี่ดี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 มีอะไรไหมแต่มาจนรู้นายงานว่าที่สาวไปได้แล้วนี่ก็มีความมองมองเหมือนเลยไม่ใช่เดียวตัวนั้นเนี่ยตัวพี่ว่ารู้เลยมากงยาสีดีจะกงยาสีจะโดนดีกว่ามาจนรู้กงบีซีกว่ามาทับปอเออยี่แล้วยังสูเลยจันทร์รู้ที่บอกว่าชิ้นนี้มียาวริมีเอาชิ้นนี้มียาวริมีที่มาจะไอ้มาชีระบุบุยไอ้มาชีระบุบุยปูตัวป้าตาดิไอ้มาชีระบุบุยบอกว่าไอ้บุบุยที่ตัวกำลังตีว่าเลยไอ้บุบุยเลยปูตัวป้าตาดิยี่แล้วยังมาชีระบุบุยกงแล้วยังมาชีระบุบุยตัวลิโก้จันทร์ปูตัวป้าตาดิ
Now so many general Mongwane, Mongwane Mandali, Mongwa Sagai Lama, Mongwa Sagai Mandali Lama, Jibe. I must let them Yimu, the Georgia Katy William Yaga. Two do our general repair, Baguan it were Baguan it was General Emma. ကျေးဇူးတိုင်းလမ်းမတွေမှာလည်းကြည့်တယ်ခေတီဝီတွေဖြစ်နေတယ်တော်တော်အဆင်မပြေဘူးသူမျက်နှာနော်အဲ့လိုအခြေအနေရှိရပါအဲ့တော့ကျွန်တော်တို့ကလည်းလက်ရှိကျွန်တော်ရွှေစည်းကတော့ရွှေစည်းကတော့50ရှစ်သိန်းနဲ့59သိန်းကျော်ရောက်နေပြီဒီချိန်နဲ့ပတ်သက်ပြီးတော့နိုင်ငံတော်အနေနဲ့ပြည့်ပြတ်တတ်တတ်ကျွန်တော်တို့ကင်ပြုတ်လုပ်ရပြဒီရိုက်ခတ်မှုကဒီရိုက်ခတ်မှုကကျွန်တော်တို့ဟိုနိုင်ငံတိုင်းဝ
ma sign wo no pasan shi ye lu ne be sign ne so twa ni le pyo ra kae da bo no aku aro ma chaw so wa ro win khan tha bi di kong sein nou tat da ga di kong sein nou di shwe sein myet tat shin ga ai ye myet tat mu tan ga chano lu du myama nai ga ma shi ye lu lat tan sa ri ne di au a chi ga lu lan sa dai dai ye bak ko di au dai ai thi da be tait ko chaw แกเนาะเดี๋ยวเราว่ากันเนาะจอซูบีโดก็တော့ဟုတ်ပြီကျွန်တော်နောက်ထပ်ဘောမတရားဖြစ်တဲ့မောင်မောင်ရဲ့ဗီဒီယိုတစ်ချက်ကြည့်လာအောင်เนาะသူလဲဟိုမှာဘိုဂျုတ်ဒီယာရှိတွေကိုတော့တယောက်ပြီးတယောက်မင်းအောင်လိုင်ကဖြုတ်ချနေတာဗောနော်အဲ့ဒီပုံမှာသူကဘာတွေပြောထားလဲတစ်ချက်လောက်ကြည့်လာအဲ့တော့ဦးမင်းအောင်လိုင်အနေနဲ့ကလည်းကျွန်တော်ကိုချင်းစာနာစိတ်တော့သူ့ပုံမှာထားတာမှန်ပဲမဲ့သူ့မှာဘာတွေလို့နေလဲဆိုတော့ပြောင်းလဲချိန်တန်တဲ့နေရာမှာသူကိုယ်တိုင်လည်းပြောင်းလဲရမှာဖြစ်တယ်အခုဆိုသူအပြောင်းလဲတွေလုပ်ဖြစ်ပါလေကျွန်တော်ကြည်သလောက်ဆိုရှင်ဘူမူးတွေဘူမူးဘူကြီးအဆင့်တွေကရောက်30ကျော်နော်အဲသူအနေနဲ့ဖန်စီတာတွေနော်ခုံရုံးစစ်ဆေးတာတွေထောင်ချတာတွေပြီးတော့ဘူချုပ်အဆင့်တွေဒါတွေအားလုံးကိုသူအကုန်လုံးကိုရှင်းတယ်နော်ရှင်းတယ်ပေါ့ပြောရမဆိုလို့ရှင်တော့ဖန်စီတယ်ပေါ့ဗျာနော်အဲဒီလိုလှုပ်ချင်းကကျောင်းအနေနဲ့ကတော့မတင်တော်ဘူးလို့ပဲပြောချင်တော့ဗျာနော်မတင်တော်ပါဘူး။ဘာကြောင့်လဲဆိုသူတို့ကိုဖမ်းတဲ့အမှုတွေကဘာအမှုတွေလဲခဲ့ဆိုလို့ရှိရင်တော့ခြားစားမှုလို့ဟုတ်လား။အဲ့လိုခြားစားမှုနဲ့ဖမ်းမယ်ဆိုမြန်မာပြည်မှာလွတ်မဲ့သူမရှိဘူးဆိုတော့သိစေချင်တယ်။ကဲနော်သူကိုယ်တိုင်ပြောနော်။ဒါမှမဟုတ်ရှိနေစီစီရေးအပြစ်ဖော်ဆောင်မှုတွေမှာအားနည်းလို့လား။အခုချိန်မှာတက်မတော်ကိုပြည်သူတက်မတော်ပေါ့ဗျာနော်။ပြည်သူတက်မတော်ဖြစ်စေချင်တယ်နော်။ဦးမင်းအောင်လိုင်းတက်မတော်မဖြစ်သွားဘူးလဲလို့အပ်တယ်။သူတို့ဂျင်နာကတက်မတော်ကနိုင်ငံရဲ့တက်မတော်ဖြစ်တယ်အဲ့တော့သူတို့သူများတွေနည်းနည်းဝေဖန်ပြောဆိုနေသလိုပဲဗျာမင်းအွန်လိုင်းတက်မတော်ကြီးမဖြစ်သွားဘူးလေလို့တယ်အခုလုံနေတဲ့ပုံစံကတော့ဖြစ်နေတာလေဟုတ်တယ်ကိုအသုံးမကျတာကိုဒီအခုဆုံးရှုံးမှုတွေပျက်စီးမှုတွေเนาะတော်တော်များများမအောင်မြင်မှုတွေကကိုတိုင်မှလည်းအများကြီးမူတည်တယ်ဦးမင်းအွန်လိုင်းအဲ့တော့ကိုရဲ့အသုံးမကျမှုတွေเนาะကိုတိုင်ชวยไปก็ว่าชวยตําเบก็ถั่วมินจีตาก็ถั่วหละมินจีตาถั่วตาโจแนตาริมาไล่ยิปยัตนาไล่ชาตะโลဖြစ်နေတယ်ပြัตနာနိုင်ငံတစ်ခုမှာဆုံးရှုံးမှုပေါ်တိုင်းလက်အောင်ငယ်သားတွေရဲ့ယာလူတွေအခွင့်အရေးအာဏာတွေအားလုံးကိုအပြစ်ရှာပြီးတော့ဒါမျိုးဖြစ်ပေးနေဆိုတော့ဒါမင်းဆိုးမင်းညစ်ဖြစ်သွားမယ်မင်းဆိုးမင်းဖြစ်နေတာလေနော်အဲအဲ့လိုမျိုးဆက်ပြီးတော့ဘောမကြပါနော်ပို့ပြီးတော့ဆိုးလာလိမ့်မယ်အဲ့တော့ဘာပဲလုံနေလုံနေပါကျွန်တော်အနေနဲ့တော့ဟိုဒီအစွန်ထိပေါ့နော်ဟိုဝေဖန်မှုမလုံနိုင်တော့မှပဲပြင်ပန်းအနေနဲ့ကြည့်မယ်ဆိုဒီလိုမျိုးပုံစံတွေပေါ်နေဆိုတော့ဦးမင်းအောင်နိုင်အနေနဲ့သိစေချင်တယ်နံပါတ်၁ချက်တည်တာမှာတက်မတော်ဒီမင်းအောင်နိုင်တက်မတော်မဟုတ်ပါဘူးတက်မတော်ဒီနိုင်ငံရဲ့တက်မတော်ဖြစ်တယ်နိုင်ငံတက်မတော်ဖြစ်တဲ့အတွက်ကြောင့်မို့လို့အခုယာလူတွေတွေ့သမျှအကုန်လုံးဖမ်းပြီးဖြုတ်ပြီးဖမ်းပြီးတော့ချုပ်တဲ့ထဲနေခြင်းကမင်းအွန်လိုင်းတက်မလို့ဖြစ်အောင်လုပ်နေခြင်းမဖြစ်ဖို့တော့ကျွန်တော်တို့တွေနဲ့အများကြီးမျှော်လင့်နေပါဗျာနော်ငါတက်မလို့ဖြစ်သွားအောင်ဆိုတဲ့ပုံစံမျိုးတွေမလိုချင်ပါဘူးအဲနောက်တစ်ခုအနေနဲ့ကအခုကိုယ့်ရဲ့တုံးမကြမှုတွေတစ်ခုခုကိုယ်တိုင်မအောင်မြင်တာကိုကိုယ်တိုင်ဝန်ခံရမှာအခုချိန်ကြီးပါဗျာ၃နှစ်ကျော်ခဲ့ပါပြီဒီမအောင်မြင်မှုတွေအားလုံးကိုအဓိကတာဝန်အရှိဆုံးလူဟာဘသူလဲပဲသူလဲဆိုတာဘောတည်ရလားအဲ့ဒါဘောမတွေသူတို့တွေလဲပါရနော်ကိုယ့်အကူကြတော့ဝင်မခံအောင်နော်အဘောက်ပဲသွားပြစ်တင်တယ်ဘာကြောင့်လဲအားလုံးကသူ့ခြေသူ့လက်သူ့ဆံစီမံပိုင်မရှိဘူးဘသူထုတ်လဲဖြုတ်ဘသူတက်မလဲတက်ဆိုတာသူကအာနာ၃ရက်လုံးကိုခြေကံဥပရိပုံမှန်၄တစ်ခွန်အရနော်၄တစ်ရှိရလွှဲပြထားပြီးသားဖြစ်တယ်အဲ့ဒီတော့ကြောင့်မို့လို့သူဒီဆိုရဖွဲ့လဲသူကြိုက်တဲ့ဝင်ကြီးကိုကြိုက်လို့ဖွဲ့ပိုင်ခွင့်ရှိတယ်ကြိုက်တဲ့သူကိုကြိုက်လို့လုပ်ပိုင်ခွင့်ရှိတယ်ကြိုက်တဲ့သူကို
ใช่บางคนมาเวียนจีทานับเรื่องส่วนเนี่ยปีรู้ยากอะดอกที่สุยาจ้าเชื่อมูลจงเจียฮะเสียชีแล้วเอาเงินอะไรไปมาไหมที่ก้าพัฒนาสิ่งตรงเนี่ยที่ก้าความโปรแกรมส่วนเช่นดาวน์สิ่งตรงปุ๊บว่าตู้สุราว่าไม่เนี่ยมันลุมันไม่เนี่ยกูรู้เลยว่าแกเนาะตู้ไม่เนี่ยละพี่เนี่ยอะดอกจะไหนดูเลยกูพี่ทั่วเส้นลงไหนดูเช่นตู้กูดูเลยกรีกส์ก็ว่ากรีดเนี่ยโปรแกรมเนี่ยกรีกก็ว่ากรีดเนี่ยตู้กูดูเลยดาวน์อยู่ว่ามันไม่บานเนี่ยรู้พี่เช่นกูรอลงเนี่ยปุ่งนั่นก็ตู้ลงว่าตู้จ่าชงในมาเอาเชียร์กองกองกองแล้วแข่งอยู่แล้วมาตัวตู้จ่าชงในมาเอาเชียร์กองเอาเชียร์กองกองกองแข่งอยู่ไปกองเลยเออวันนี้วันนี้วันนี้เอาทีมเนี่ยมาดิวทีนี้ลงว่าตู้มาเอามิ้งละมาเอามิ้งสู้เอาเชียร์กองทีมใหญ่อันมาเอามิ้งสู้จะปูมิ้งสู้ทีมใหญ่ตู้เล่นทีมเนาะมิ้งสู้ตายมือทีมใหญ่มันเด็กก็กูกูเลยว่ายี่ทิ้งเชียร์ละอุ้มไม่ออกนะกูกูเปลี่ยนเนี่ยแล้วการนะมิ้งข้าจามีฮะเนาะมิ้งข้าอยากจามีฮะกานาติเป็นว่าเต็มแมนเลยเนาะโอเคเนาะพอมามองพี่ดูอ่ะทีละแบบเนาะตอนอับบ้าเราตัวเราเปลี่ยนท่าแบบเนาะไอ้เราอับบ้าเลยตัวลูกเชียร์เล่าเลยแบบเนาะไอ้เราอารมณ์โคตรขาเปลี่ยนท่าตัวแบบเนาะอับบ้าเราเยียร์ยาสิบปีเองแบบเนาะเอามาพิบีเช่นนี้มันก้าวหน้าสุดตัวเยียร์ยาชีเมพยาตัวมันสู้ดาวเหมือนกันนะตัวเย่ไต่กว่าเด็กมันตัวเย่นี่พี่เองแบบเนาะไอ้เราดีเลยดีเลยพี่ทับพี่เราเช่นนี้สู้เลยสุดนะประตูทับพี่เราเปลี่ยนอุ้มเลยแบบเนาะทับพี่เราเดี๋ยวสักก็ไม่เอาในจอได้หมดเนาะคุณลุงบอมารีเล็กๆเลยป่าเลยวะเนาะตัวหันเนี่ยตัวเลยพี่ไม่มีเดียวเนาะที่เกิดแล้วมาตัวบอมารีตัวหันเนี่ยตัวพี่มีพวกเก่าเนี่ยวะเนาะตัวบอมาร์ลงเลยเราที่พี่ตัวเราวะเนาะโอเคว่ากันไหมเตรียมเลยเดี๋ยวเราไปเนาะวิดีโอสั้นๆจีบีละทุกเวทีสุดจังหวะกันไหม